သာသနာတော်နှစ်2563နှစ်ကောဇာတကရ1381ခုနှစ်ပြတုလာဇာ17ရက်2020ပြည်နှစ်ဇန်နဝါရီလ5ရက်တနင်္ဂနွေနေ့မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်ပေါင်းလေတိုင်းမဟာအောင်မြေရွှေသားလျောင်းဓမ္မဗိမ္မာန်တော်ကြီးအတွင်ဆင်းကျင်းပပြုလုပ်အပ်သည်မမြုပ်စီမိသားစု17ကြိမ်မြောက်တရားအလှူတော်ဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌နှစ်ဖက်ပြိပာများနှင့်အကိုအမားများကိုအမှုထား၍သူဓမ္မမဏိသောတတရဥအောင်နိုင်စွေသီရိသူဓမ္မသိင္ကြီးဒေါ်မြင့်မြင့်နွယ်သာမောဟိန္သူမောငိမ့်ခန့်ချောသီရိရွှေစင်စိန်ရွှေယရဏဆိုင်မိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဖျားအစ်စ်တွေ့ရန်ခြေရာခံခြင်းအကြောင်းတရားဒေသနာတော်လောကမှာဖျားဆိုပြီးတော့ဝန်ခံပြောကြတဲ့ပုဂ္ဂိုလ်တွေဟာဂေါတမဗုဒ္ဓမပွင့်ခင်ကပဲရှိနေကြတာဖြစ်တယ်ပေါ့။ဘာကြောင့်လို့ဆိုရင်လောကမှာဖျားပေါ်လိုက်မယ်ဆိုတဲ့ဗုဒ္ဓကောလာဟလဆိုကြွတင်ပြီးတော့ဖြစ်ပေါ်လာ။ဖြစ်ပေါ်လာတဲ့အခါကျတော့ညမယံဆိုရင်မမင်းလောင်းပေါ်လိုက်မယ်ဆိုတဲ့ကောလာဟလကြောင့်သူကလည်းမင်းလောင်ငါလည်းမင်းလောင်นี่ပေါ်ကြတယ်လို့ပဲဖျားဖြစ်ပေါ်လိုက်မယ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ပေါ်ထွန်းလိုက်မယ်လို့ဆိုတဲ့အခါမှာကိုယ့်ကိုယ်ဗုဒ္ဓဖျားလို့အတိမပြုပြီးတော့ဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်တွေအများကြီးရှိကြတယ်မြတ်စွာဘုရားမပွင့်ရဗုဒ္ဓလို့သူတို့ကိုယ်သူတို့ဝန်ခံပြောကြားနေတဲ့ပုဂ္ဂိုလ်6ဦးရှိတယ်သူတို့ကိုသတ္တထာရောဆရာကြီး6ဦးအဖြစ်သတ်မှတ်ဖော်ပြထားတာဖြစ်တယ်ပုရဏကတ္တဗာမက္ခလိဂောတာလသင်္ဆရာဖေလထပုဒ္ဒအစိတကေတကမ္မလပကုဒကိစ္ဆယနာနိကဏနာတာပုဒ္ဒလို့ဒီ6ဦးဟာတပြိုင်နက်လို့လောကကြီးမှာပေါ်ထွန်းလာပြီသူကလည်းဗုဒ္ဓအားလည်းဗုဒ္ဓလို့လောကမှာကိုယ့်အယူဆတွေကိုကိုယ်ဟောပြောပြီးတော့နေတာနောက်ဆုံးမှာဗုဒ္ဓတွေများလာသည့်အတွက်ကြောင့်ကောသရမင်းကြီးကိုယ်တိုင်ကနန်းတော်ပင့်ပြီးတော့သူတို့ကိုကိုယ်တော်ဗုဒ္ဓလိုဝန်ခံသလားလို့တိုက်ရိုက်မေးယူရတော့အောင်အခြေအနေဖြစ်ပေါ်လာသူတို့အများစုကစတင်ပေါ်ပေါက်လာတဲ့အချိန်မှာတော့ဖာဇေကျုပ်ဘက်မှပေါ်ပုံရဖြစ်ပေါ်လာပြီးတဲ့နောက်မှာဒေသစာရိတ္တပြီးတော့ကောသလတိုင်းသာဝတိမြို့ကိုလည်းရောက်ရှိသွားကြတဲ့အခါဗုဒ္ဓဗုဒ္ဓနဲ့လောကလူတွေဟာကိုယ်ဝဲစိတ်ကတ်ကိုယ်ဝဲစိတ်ကတ်ကြတဲ့အခါမှာအဲ့ဒီဗုဒ္ဓလို့သူတို့ကိုသူတို့ဝန်ခံပြောကြအဓိကအားဖြင့်မပြောကြတော့ဆိုတော့သူတို့ဟာသွားနေရင်ပဲဖြစ်စေရက်နေရင်ပဲဖြစ်စေအိတ်နေရင်ပဲဖြစ်စေအိတ်ပြောနေတော့မဲ့ဖြစ်စေနိုးနေတော့မဲ့ဖြစ်စေသူတို့ရဲ့အရာခသိန်းကိုသိတဲ့မြင်တဲ့ညာနာထသနာလို့ခေါ်တဲ့တပ္ပညုတဉာဏ်တော်ကြီးဟာအမြဲတမ်းရှိနေတယ် Omnipresent လို့ခေါ်တယ်အလုံးသိတဲ့ဉာဏ်ကြီးဟာအမြဲတမ်းရှိနေတယ်လို့ဟောခံပြောကြကြတယ်
lekannya luri si dulu lemkannya pegur dia si dulu. Tapi apa api cime soye? Cina dia cium mesin dah, parang soye. Ipyon ini rongne di nyanyi si ni dia suraja rong. Tapi apa aku lonsan doale tu apa doale pun, no? Eri lu Tawarat itu adanya ni sini deh lu biocara teme korma pura pun ada kajar. Jasab jago lewe, eri Tawarat di ni deh, di nyanyi, tuani ru, thaini ru, yani ru, lele yang ni ru, ibyo ni ru, nu ni ru, Tawarat di ni deh, tapi udahnya sini sura lekha nalasa korma pura lu lemka mupja. Alam kamu, hari ni ambil sihir itu alam kamu. Enak aku kabir, nengahnya lebi ya. Xiaoyang mama yang walau biro, tapi jadinya si dalalu merah. Ya sebabnya alam kan dia yang yang ye cari. Amaro, papa ni dongso, ikon ni dongso apa ni? Ibu ni tu, di ni saya belum lulusi ni malu. Ini barulah supaya wenzai berjemah mono. Ini yudi mesir dah kajau, ni sabja pecahji mesir tu. Ini sabai ku pamire bukuri kado. Ni sabja ku renga. Tadedang, tamidang, bisupadita, yana dadanang, bisupadita. Tawarasi ni tu, di ni ni tu mesti guru biara. Erang uji bimya sabjaga, tapi sudah nyanyi si desa lemkamu lu. Tido digong saya deh tengah ni ada, makamu masih ibu no. Tengah ada, yang sore tawa wadia ha, tungchalu si, tiada solu ibu. Biasa dama, mai dah belolong ye mama, kunci mama ye mama tawa wama. Dah sural le, teh ini teh dah ini, belum lalu kopi ni maru. Dah kalau le, tungchar le, eh ane bangsa mah, caca siap jalu ya le, dua dunia belum lalu piak. Yang sural le, tiga nu tungchar mah, belum lalu mah berpihak deh. Tungchar mana, lalu lalu ni le sural ni ah, loga mungkin lah, mungkin lah, tu bawa war le mungkin lah dia. Era gua nyempe cina cedenu. Kadang-kadang ini yang nando jauh deh kajaro. Siaji cawu garo. Pihen si ma, tiri sanjai mule bilai deh kama. Wile jaman nepsi doa jare. Ya, wile jaman nepsi doa. Yasabhya alay yaudam, yasabhya ne saunay khamalave, kodra minyya di migo milayde. Singorma yo buddha lu vunkha madalaso. Yasabhya ga, titi mamane, titi jaja, buemuen lene vunkha vyoja vungano. Ti Buddha sura itu nuna kau biasa macam ini, ngaku biasa macam mana itu Buddha sura ngaku sepe, ngaku biasa macam Buddha sura mana itu tidur siang biasa. Kalau kau dalam ini ya, sholat jene ni ni bab biasa. Singgur maha, kuma terus dimuat jam pina dalam menjadi ibu. Adanya ye, apa yang lewe, gaya ni diri. Tunggu ngan ni mah, paya paya lah rasu. Dari sini lawu, gaya diri apa no? Adanya ye, apa yang le gaya ni? Hutan jiwa ji, tejiwa ji, ya dalam dulu bodoh lu. Mereka mah, umur kan ye, bule, siapa balu umur kan le? Macam ni deh ni ni, tamiru. Ya sebab ya. Lima panaswa.
ฉันนี่ฉันเนี่ยนั่นเสียบีรับเจ้าเลยเช่ก็ตอนมีนี่กูว่าเทตัวนี้บีรับเงี้ยบีเมนูเทมเตี้ยเดมูสุราเรียกูเจ้าบีสุราปุ๊บเสียบีรับบีเลยฮะอยู่ในยารีกูมันเล่าไหนมาบุลุเทมเตี้ยเนี่ยเล่าจานเนี่ยด้วย บีบัวบีบัวเลยอันนี้สาวบีรอบีรอบจีบชะตาเนี่ยเราบีสาวเนี่ยเทมดีเนี่ยเสียชีเลยมวยเนี่ยที่มวยเรียกเงี้ยเงี้ยลีเวชีดีเลยมาไม่ไกลไหนมาดีว่าหูไม่ไกลแต่ดีว่าหูสบีตัวบีรอบเทมดีบีรอบมวยเนี่ยตัวบีรอบมาสอนเนี่ยมาเกษานเนี่ย วิ่งใส่หาลมเจ็ดหันเลยบ่ใส่เดบิตีไหนเนี่ยเมื่อไรเงี้ยยังไปสู้เลยเนี่ยตัวบีรอพามาอาณาไม่ใช่วุฒิบีรอตัวบีรอไม่จีเจเนเรอาณาญาลาลุชินตัวเมื่อไรเมื่อไรเด่นตัวสีไหนเนี่ยยี่ยุขันจัดเด็ดถ้าก็ต้องมีนี่ นั่นลงน้าเอาที่เอาแทบเยอะเลยเขาเลยเขาเนาะทุกที่เวนเราสมาตุโรสินตะบันนะปกุริโกแต่เงี้ยดีเลยสบิโรเช่นเดียดีมูลุเตียนมาดีเลยดีเนี่ยยามาจีระเงี้ยนะเนี่ยมันใช่หูกูเช่นเดียเนี่ยปฏิเดชามาเลยเว้ยแต่จีระแต่เงี้ยนะเนี่ยมันใช่หูสบิโรเชื่อมยัง ไอ้บ้าก็ต้องมีเงี้ยเลขันตัวเลยก่อนนะเราโลกมาตุเลพยานาเลพยานเนี่ยเบี้ยวจ่าเลยใช่ไหมแต่มาอาบสิไอ้ดูเบี้ยวใจเลขันยามลาพวกเราแต่ในกามาพวกยืดดีดีเงี้ยสิ่งเรียกพยาสุราก็รู้ว่าบุราอุเบลเลขันทาจาราพิษไอ้ลูกเลขันทาเรียกมา พยาหกกันละเส้นไม่เอาหกกันละดูกู้กันนี่เลยพยาฮะตะเกะกูตอนนี้อยู่ด้านยานวิโยยาบีมันยานีกูฮอลุตระวารีกูแล้วมันกูพบยานในเนี่ยพยาโกตะเกะหกกันละเราเล่าได้ที่ยันสีเด็กกูตะเกะหกกันละเส้นทางเชื่อมเส้นทางไม่พูดว่าอะไรนี่เนี่ย เราไม่เส้นใจจ้ะไม่เส้นใจเว้นเนี่ยมีอยู่ฝรั่งนี่เนี่ยเอลเวอร์กูเว้นแล้วขังไรจ้ะเนี่ยแล้วขังไรจ้ะเลยไม่รู้เช่นตัวโตเนี่ยสอบยาลุตะเกียดจะทิชชะยงชีวีรอแล้วขังโมยาด้วยเสียเลยไหมเจ้าชาเลยไหมเจ้าจูเต็นยอมมาเลยดูเรียกกูเวร์ ช่วยจ้ารอมาจับเต็มบีรอชีดันนี่ช่วยเสร็จตั้งแล้วมาเสร็จพูดละยี่ด้วยกองตั้งแล้วมากองละเนาะไอ้ใดมาเขาเห็นดูว่าเวรมาโมเสียใจนี่ช่วยมาเสียดูว่าเวรช่วยจ้ารอเรื่องลุ้นเสียบีมาช่วยเสียบีช่วยมามีไอ้ยี่ด้วยเปียเลยสมะไทยดันเนี่ยวิจิตรนาบีทุกทุกเวสัยโนจับดูสระเลย เป็นดีจีรู้เอ็นยีรู้มาเชื่อเอาเสียใจเสียใจเอ็นรู้เสียบีรู้มาเล็กขนาดพยายามเอ็นรู้เสียบีมาเล็กขนาดเดมุลาเนาะพยายามสุรานเนี่ยกู้เวลาจามลาเอ็นรู้เนี่ยเป็นเดบีรู้ที่นี่มาตานายุจิอาพยายามเสียด้วยบุ เชียร์ขันยังไม่เชียร์ขันเนี่ยนี่อยู่เปล่าพยายามเสกเข้ามือเชียร์ขันบีรจิ้นสุรุระก็เส้นเชียร์ด้วยอยู่เนี่ยที่เส้นยี่ห้าที่แกจีมาเรศเสียมยาวนี้หรือเล็กขนาดมียาดีกว่าเนี่ยเส้นเชียร์ด้วยบีรเส้นเอาหนี้ที่เอาด้วยมาสมเพียรเลยยังไม่พอ
တချို့ကျတော့ဆင်ကောင်းကြီးတွေ့နေတဲ့နဲ့ဆင်းရဲဆင်းချရလိုက်ရှာနေကြတာလက်ရှိသေးတယ်เนาะခဏခေဆင်းကြီးမြင်းနေပြီးမှခြေရာကြီးအောင်မယ်ဆိုပြီးခြေရာလိုက်ရှာအဲ့တော့ဆင်မတွေ့သေးခင်ကတော့ခြေရာခံရမှာတတ်သေးကြတယ်တွေ့ပြီးမှတော့ခြေရာခံတယ်မှမလို့တော့လားเนาะရသော်ရဲကိုယ်တိုင်ကဒီတုတ်တန်ကိုဟတ်တိပတောပမာဆိုပြီးဟောတာရှိ ဟတ်တိပဒါဆိုတာဟတ်တိဆိုတာဆင်းပဒါဆိုတာခြေရာဥပမာဆိုတာနိုင်ရှင်ပြီးတော့ပြတာဆင်းခြေရာခြေရာခံပြီးတော့ဆင်းကြီးရဲ့အရွယ်အစားဆင်းရဲ့ပုံမှန်တဏ္ဍာန်ကိုလက်ခံကြရလိုက်ရှာကြခြေရာနဲ့လိုက်ပြီးတော့ဆင်ကောင်းကြီးတွေ့မှ ဆင်းဆိုတာတေးကြတယ်ဆိုတာဆုံးဖြတ်ကြတယ်အဲ့တော့လူပဲဖရာစစ်တွေ့ဘူးခြေရာခံနီးကိုမြတ်စွာဘုရားဟောတယ်ဒီတုတ်တန်လေးဖြစ်လာပုံကလည်းစေဝင်သားတရားကောင်းတယ်သူကတောင်ဝတိမြို့ကပဲဇာနုသောနိဆိုတဲ့ပုံနာကြီးကဇာနုသောနိဆိုတာဘယင်းရဲ့ယာဒူပရောဟိတ်ယာဒူကိုခေါ်တယ်လို့ဆိုတယ် ဇာနုသောနိဆိုတဲ့ဘယင်းရဲ့ပရောဟိတ်ပုံနာကြီးကခန်းကနာနာနဲ့ရှေခေကတော့ပေါ်ရမြင်းနဲ့ကာကြီးတွေမရှိသေးဘူးမြင်းလဲကိုအလှဆင်းပြီးတော့စီးလေးစီးထားရှိတယ်မြင်းလဲဟာအကောင်းဆုံးပဲအဲ့ဒီခေတ်ကမြင်းကိုစီးပြီးတော့လူတွေဟာကိုယ့်ရဲ့ချမ်းသာကြွယ်ဝမှု လူထင်ကြီးကြရီကိုပြပေးရှိကြတယ်တထေးတကြွယ်တွေဟာမြင်းထားမြင်းလှဲကိုစီးပြီးတော့ပြကြတယ်အဲ့ဒီဇာနုသောနိဆိုတဲ့ပုံနာကြီးကတလမှာတစ်ခါလောက်သူကမြို့ရှိုးပြတယ်သူရဲ့ချမ်းသာကြွယ်ဝမှုမြို့သူမြို့သားတွေကိုပြဒီတစ်ခါသူကလှုပ်လာတော့ဆိုသူစီးတဲ့ယထာက ဝေဒါရိနဲ့ကွတ်ထားတဲ့ယထာအဲ့ဒီယထာကိုဆွဲတဲ့မြင်းတွေကဆွတ်ဆွတ်ဖြူနေတဲ့မြင်းတွေအဖြူရောင်နေသူကိုယ်တိုင်ကလည်းခေါင်းပေါင်းနဲ့အဖြူဝတ်စုံကလည်းအဖြူမြင်းတွေကိုအမတ်တင်ကြပေးတဲ့ကြာဘောကလည်းအဖြူအလုံးဟာလူတွေကလည်း တဏှီတဲ့အဖြူရောင်ဝတ်စုံနေတဲ့သူ့အချမ်းရံပြိတ္တတွေနဲ့အဖြူရောင်ဝတ်စုံအားလုံးဟာဖွေးဖွေးလှုပ်သွားအောင်အဖြူရောင်ဝတ်စုံနေတဲ့တဏှီတဲ့ဝုတ်ပြီးသူ့အိမ်ကနေထွက်မြို့ပတ်တယ်မြို့ပတ်ချီရှေးခေတ်ကချမ်းသာကြွယ်ဝတဲ့ယာဒုကုန်တိန်ကြီးတဲ့ပုဂ္ဂိုလ်တွေဟာ သူတို့ရဲ့အရှိန်ဟောတခုအဲ့ပုံစံနဲ့လှည့်လှည့်ပြီးတော့ပြလို့ရှိတာတိုင်ကန်လှည့်လှည့်တယ်သူဒီတစ်ခေါ်တော့ပေါ့နော်တိုင်ကန်လှည့်လှည့်တယ်အဲ့လိုလှည့်ရင်းကနေပြီးတော့မြို့တောင်ပဲပေါက်ရောက်တဲ့အခါမှာတောင်အရဲ့စူးစူးကနေပြီးတော့ပရဝိတ်တူလာနေတာ အဲ့ဒီပြပိုက်ကလည်းသူ့ရဲ့နာမည်ကပီလော့တိကလို့ခေါ်တယ်အဲ့ဒီပီလော့တိကဆိုတဲ့ပြပိုက်ကဇေရွန်အကြောင်းပဲကနေသူပြန်လာတယ်ပြန်လာပြီးတော့မြို့တဲကိုဝင်လာတယ်ဇာနုသောနိပုံနာကြီးကပြပိုက်ကိုလေးစားတယ်လေးစားသည့်အတွက်ကြောင့်စတင်ပြီးတော့သူကနှုတ်ခွန်းဆက်လိုက်တာ ကျထားပေါ်နေပြီးတော့နှုတ်ခွန်းဆက်တယ်ဟန္တကုတော်လူပုံဝိဆိုင်သောအာဂစ္စတိတိဝတိဝတ္တသူတိုင်ကလက်လှဲပြီးတော့ပြတဲ့အချိန်ကလည်းပဲလူတွေအလုံးထင်သာမြင်သာရှိတဲ့နေ့လေအချိန်မှပြတာเนาะမနေ့ဆိုရင်လည်းအေးရမထားတဲ့လူကရှိသေးတယ်လေအဲ့ဒီလူတွေမတွေ့လိုက်မှဆိုလို့ နေ့တွေမှာပြအဲ့တော့နေ့လေအကြီး
tu dare lanyo ma piloti ka so le provai ni no piloti ka provai ye anwe ga wisayana anwe da mu anwe ne be name khon le shi ja le tharu si handa kudonu bhavan wisayana agisati thiwa thiwata le ni ye ni so da ni le che aku ni le che ni ma de Shin Wutai, Wisaina, Payamia, Jola, that old Shinjiwea, no says it up, you're like me late. Hello, me late, Kaja. Ito ko aham bo agesa mi, Tamanada korma da tandika. Tamana korma sure. Yang korma sikani biro tu langira wadu. Sinai. Kalau siya provide ya le. Nyesa piyaku lisa le bukuri. Pada matuwi medu piyaku cinyu jare lisa jare. Nyesa piyaku pinyaku tima piyu jare. Tuwa le siro jangka ni biro. Nyesa piyane tui biro piyangla rapsenu. Piyak piyangla rungnu mireka. Aku betapun aku orang yang dua bibiana deh lebih jauh dua bibiana. Eri mah, sanu doni pownaji atam mire. Dangke menyeti pown wisano. Tapi nata kormata pienya wiyatia. Pandito mini, tu piola itu sekali ya. Habis orang tu. Shin Wisayana Blue Tema Dalehde. Shihan Gorma Ye. Lima Chanchen Mu. Adi Pinyaya Ye. Ayi Chene Patavi Blue Tema Daleh. Pinyaya Shilu Yusava Daleh. Shin Gorma Si Dware Suro. Shin Gorma Ye. Pinyaya Ayi Chene Blue Le. Pinyaya Ayi Chene Blue Le. Shingurmahu, leza taite pinyan shire, pinyan shenlumya, shusabhadala. Aisa kaliriya ni drusadala, no? Elu milede kajara. Kosa hampo, kosa tamnata kormata pinyan vidiya. Yansa nitami. Siang korma ye, pienya ayi cengu tiyalao, cenuka pahamole. Dan nyesap siangku, tu belau leza re surat nyora. Siang korma ye, pienya ayi cengu tibu dwe, cenuka pahamole. Siang korma pienya ayi cengu belau dainda mole. Papa ada kamale biore, ngaka pahamole, tuka pahamole. Ngāyī chene yāng korma ye pinyā dīnāy bāb lādhu tu piyora, no? Kosa hampo chanukā pelu sentāng mūle. Yāng korma ye pinyā yī chengāyō pelu sentāng mūle. Sūlure dīvēngā dī tu sene yāng korma ye pinyā yī chengāyō mādīnāy mūlu piyora. No, angah bahu dia malay, tidur seluruh. Angah belum tolu di nai malay tidur hamil. Yang orang maya punya isingu angah bahu di nai malay. Piopi itu, tapi nuna dari doye wa, tapi nada korma tapi nyawi dia saya, sania. Yang korma itu punya, yang korma ya punya isingu tidak bukua. Yang korma lu buku apa tina mapo? Hode, mimu tau ni gu tanya, mimu tau ni lo mienne walau lu amapo, tanya siapa lu amapo? Walau ni a ti ti li mimu tau a mieni belu lu tanya, no? Tu ni mana tanya lu amapo? Ti tanya si belu mienne le se, tu lu mienne pesine we tanya lu ya. Mienne taipole, tu nyo mienne yaneve taipole ya.
Ero yang korma ye pinya i cengu tibu soi. Tulu pinya si ma. Yang korma ye i cengu tima bo. Cenu lu dua pelau pelau tin hai malai. Tak sedu. Cilai dia sekarang. Cenu lu dua pelau biro yang korma ye i cengu tin hai malai. So. Sanu tu ni pun aji ka. Oh, sen wisai na. Yang korma ko, degai ko, mian dia segelau ni ne, tung cabi ko ko neng cabi yang korma ko, kauzong cimana ko de, yang korma ko dah mian dia biro cimalai tabelu, biolai de kama, perbaik apa yang biorong so, cenuka pamu. Belu senen bu, yang korma u cicu naya malere, no? Yang korma u cicu me pukuha, tu ye ji cengata luar biro, betul mak tu tanda saya, ngane ngata nang saya halus halu bono, penyasi ke pukuha, tu ane tu betainu ya, tu ji cene betul jolu ya, cenu ni ne lama mibu. Cimane lu dong biasa macam lu bahu. Yang korma u cimane sura tu i cinga betul topo mama. Laga ma di nune topo biore i cinga mana hujma hoda, no? I cing sura biwa tu atu biasa lah, lu ye i cing. Seingat jauh kau ni ye i cinga le, seingat jauh kau ni masih bida kade. Macam tenen sah, dia macam ada cila. Mana tu mah ijen sila. Macam ten jilo tuh ijen terlarang hobi. Ijen tu mah tu sila. Eralu ye yang korma tu cicu mah cicu dari dekong ne biara hobi. Ure tu mah tu guru negure cicu sehari biara dekpo. Negure ka suwe se caw se biara biara. Macam ten lagi macam suicid tu orang mahu hulu tu biasa ni sekarang, no? Dan macam lini dia tu tak tahu ni dia tahu biro, no? Yang korang mah petatap petatoh tu ijinnya tu cuman apa? Jono lulu apa? Lulu cuman ni maro, cuman deh lulu biasa ni maro. Dan ni apa je? Dewa pun sadar. Yang korang mah Cimuan kaya de pukuriga, tasin cimuan de pukuwa lalu solure. Cimuan kaya de puk. Tu solure debega. Kadala dengan luriga, kadala begini u cimuannya. Macam ada dengan luriga, begini darah begini u cimuannya. Ko kahzong ko cimuannya. Nadiga tajam begini u cimuane. Jemaah di galai mahabjemaah uci mana suatu Tuhan itu galu cim. Erelu cima kaya de. Kadala menyiaga ora uci mana. Cima kaya de pemidara menyia yang sambil uci mana. Ero cima kaya de pukuriye, pukuriye. Cima kaya de pukuwa cima ne piyalu terusulu lepono. Ero cimuan kan pukuri kan ibiro cimuan ne piaso tu cimuan me pukuwa tamam pukuri ya cimuan namau buso tebene di pidotika seberapa lupiora petata petatowa do pungkormo titodewa menutanan luri nadi lema digeku mimiaso pukuwa ade. Cimuan kaya re lumen na membe ma meni ye cimuan mu kaya re pokuba lo solure. Erlu biolai de kajaro. Daturu na udu sombiro kenali ya bi sekapio ni cara no. Sekapio ni re sanudoni puna iya pabio rumso. Asing wisai na. Belu cangduri ku tui piro, siang korma poma dilu cinyu sedih petarone.
พระเจ้ายังกรมาอุตลบจิเทนจิยะเดเลยพระเจ้ายังกรมาอุตลบจิญูยะเดเลยตุเบียวเรศกาลิกาอลงกุจิญูราตุเนอลัมมะมีบูสุเรอะเดิบเนเปียวบิฉิมวนาဖြစ်လို့တလောက်ฉิมวนาพระเจ้าฉิมวนาတော့ဆိုတဲ့အခါမှာပရပိုက်ကပြောတယ်ဥပမာတစ်ခုပြောပါမယ်တဲ့သူฉิมวนาတခြားเจ้าညောင်မဟုတ်ဘူး โลกมาสินนี่ป้อတဲ့สินတော်တဲ့မှာဝင်ပြီးတော့สินนี่အကြောင်းကိုကောင်းကောင်းသိတဲ့စင်เสียတရားဟာစင်ป้อတဲ့စင်တော်ကြီးတဲ့ကိုတောဦးကြီးတဲ့ကိုရောက်သွားတယ်အဲ့ဒါလို့ရောက်သွားတဲ့အခါမှာသူဘာတွေ့စင်นี่ป้อတဲ့တောကြီးတဲ့မှာ เชียจีตะคู่တွေ့တယ်စင်เชียจีတခုတွေ့တယ်အတော်ကိုကြီးတဲ့စင်เชียจีတွေ့တယ်အလရကလည်းပဲကြီးတယ်အနံ့ကလည်းပဲကျယ်တယ်အဲ့ဒါလို့စင်เชียจีတခုတွေ့တဲ့အခါမှာတဲ့သူဆုံးဖြတ်ချက်တခုဖြတ်လိုက်တယ်ဟာအတော်ကြီးတဲ့စင်ကြီးပဲစင်เชียจีလိုက်တာနဲ့သူက ဒီစင်ကြီးကအတော်ကိုကြီးတဲ့စင်ကြီးပဲလို့စင်ချေရမြင်လိုက်တာနဲ့ဟာဒီစင်ကြီးကအကြီးကြီးပဲလို့ချေရကြည့်ပြီးတော့ပြောတာလောကလူတွေလည်းကြည့်နေချေရတခုကြည့်လို့ရှင်ဟာချေရကြီးကအကြီးကြီးအကောင်ကြီးကတော်တော်ကြီးမှာပဲဆိုတာဆုံးဖြတ်ကြတာပဲလေသူလည်းစင်ချေရကြီးကိုကြည့်ပြီးတော့ ဒီစင်ကြီးကအလွန်ကြီးမားတဲ့စင်ကြီးပဲလို့ဆုံးဖြတ်သလိုပဲတဲ့ဒီကျွန်ုပ်ဟာလဲဂေါရဝဘုရားနဲ့ပတ်သက်ပြီးတော့ခြေရနဲ့အလားသဏ္ဍာန်တူတဲ့အချက်၄မျိုးခြေရ၄ခုကိုတွေ့ထားပါတယ်တဲ့ဒါကြောင့်မို့သက်စွာဘုရားပေါ်မှာသူဟာအလွန်လေးစားခြင်းကြီးနိုးခြင်းမြတ်နိုးခြင်းဖြစ်တာပါတဲ့အကြောင်းမဲ့မဟုတ်ပါဘူး ရန်ကောရမရဲ့အတိညာနဲ့ပတ်သက်တဲ့ခြေရာ၄မျိုးကိုသူတွေ့ထားတယ်။အဲဆင်းကောင်မှာဆင်းရဲခြေရာ၄ခုရှိလို့သူကလည်းဒီပုံစံမျိုးဥပမာပေးတာပဲဖြစ်လိမ့်မယ်နော်။အဲ့ဒီမြတ်စွာဘုရားနဲ့ပတ်သက်ပြီးတော့ခြေရာခံလိုက်တာကသူ၄မျိုးခြေရာခံမိပါတယ်ဆိုပြီးတော့ဒီမြတ်စွာဘုရားဒီခြေရာ၄ကိုကြည့်ပြီးတော့ သမ္မတံဗုဒ္ဓောဝတ္တသောဘဂဝါမြတ်စွာဘုရားဟာတကယ်ကိုအမှန်ကန်တရားဓမ္မတွေကိုကိုယ်တိုင်သိတဲ့ဗုဒ္ဓအစစ်ဖြစ်ပါလေ။သက္ခာတောဓမ္မောသူဟောတဲ့တရားကလည်းအမှားမရှိတဲ့တရားပဲဖြစ်ပါတယ်။သုတ်ပတိပန္နောဝတ္တသာဝကတံကိုတတဗဂဝတောသာဝကတံကိုအဲ့ဒီမြတ်စွာဘုရားရဲ့တပည့်တွေဟာလည်းပဲ လုံးဝမှတ်ကနဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေပဲလို့ယရဏ၃မှတ်နဲ့ပတ်သက်ပြီးဆုံးဖြတ်ချက်ချနိုင်တယ်ဒီအချက်၄ချက်ခြေရာကိုကြည့်ပြီးတော့သူဟာဖရာအစစ်တရားအစစ်တန်ခါအစစ်ဆိုတာကိုယရဏ၃မှတ်ရဲ့အစစ်အမှန်ကိုသူသိရှိတာဖြစ်ပါတယ်အယမ်းမဲ့မဟုတ်ဘူးသူဒီပြပိုက်ကနော်ဖရာကိုသူဒီလိုကြီးညိုတာဟာအယမ်းမဲ့မဟုတ်ဘူး မြတ်စွာဘုရားနဲ့ပတ်သက်ပြီးတော့ဖရာအစ်စ်ဆိုတာသူလက်ခံယုံကြည်တာဟာဟောဒီခြေရာကြီး၄ခုသူတွေ့ထားလို့ပဲဆိုပြီးအဲ့ဒီခြေရာကြီး၄ခုပြောတဲ့အခါမှာမလို့ပြောတော့ဆိုသူရဲ့အတွေ့အကြုံညဂေါရမြတ်စွာဘုရားပွင့်လာလို့ဒေတာတစ်ခုခီးကြွတော့မယ်သတင်းတွေကကြွတင်ပြီးတော့ပြန့်နှံ့ ကောရမဘုရားကြွလာလိမ့်မယ်တမနာကောရမလာလိမ့်မယ်ဆိုတာအိန္ဒိယနိုင်ငံမှာရှိတဲ့စနဗရတိုင်းကြီး၃၁၆တိုင်းကလူတွေဟာစိတ်ဝင်စားနေကြနော်စိတ်ဝင်စားတယ်မန္တလေးလာမယ်ဆိုမန္တလေးကလူတွေကစိတ်ဝင်စားမှာပေါ့နော်ရန်ကုန်တိုင်းသွားရင်ရန်ကုန်တိုင်းကလူတွေကစိတ်ဝင်စားအဲ့လိုတိုင်းဒေသအတိအသီးမှရှိကြတဲ့လူတွေဟာ
Korma Buddha, Pia, Chuan Halime, Benibe, Lalime, so, Sigmund Raja. Dama Buguri, Dujine, Pujine, Grojine, T. Sela Vashida. Etime Adinyan Chuanware Buguri, Yaruji de Buguri, Korma Buddha, Name Chilare, Sanyane, Migoni, Mime, so, Dudia le Padiri, no? Buddha, home hope. တကယ်အရေးချင်းရှိတဲ့ပုဂ္ဂိုလ်ဟုတ်မဟုတ်သိချင်ရ။ဒါကြောင့်မို့ဒေသတစ်ခုသွားပြီးဆိုရင်အေဒီတာကိုအုတ်ချုပ်တဲ့ခတ္တိယဆိုတဲ့ပညာရှိတွေခတ္တိယပန္ဒိတ်လို့ခေါ်တဲ့မင်းမျိုးမင်းနွယ်တွေကပညာရှိပုဂ္ဂိုလ်တွေဟာကျွတ်တင်ပြင်းစင်ရတယ်ကောရဝဘုရားလာရင်ဒီမေဂုံးနေမေးမယ်ဆိုမေဂုံးဘုရားတွေကျွတ်တင်ပြင်းရ။ အဲ့လိုကျွတ်တင်ပြင်ဆင်ထားတဲ့မိဂုံးတွေအနစ်နဲ့လာလာကနေပြီးအမျိုးစုံနေအောင်ငါဒီလိုမေးရင်သူဘယ်လိုဖြေမလဲဘယ်လိုဖြေရင်ဘယ်လိုပြန်ပြီးတော့ထားကောင်းမဲဆိုတာတွေကအစမြတ်စွာဘုရားကိုပညာစမ်းနေတဲ့မိဂုံးတွေအများကြီးဆင်ထားကြတာတို့တော့ဒေသတစ်ခုရောက်တန်းရောက်တန်းအဲ့လိုစောင့်ကြည့်နေကြတာမိဂုံးတွေနဲ့ မြတ်စွာဘုရားတကယ်ကြွလာလို့ပိဋကကြီးကခေဥ္ဇုဆိုလို့မြတ်စွာဘုရားကအဲ့ဒီပိဋကကြီးကိုတရားဟောတယ်ပိဋကနဲ့ဆုံးတွေ့ဘွဲမှာတရားဓမ္မတွေကိုဟောပြောတယ်ဆုံးပါတယ်အဲ့ဒီလိုတရားနာလဲရတဲ့အခါမှာခုနမေကွန်မေးမယ်လို့မောင်းတင်လာတဲ့ပုဂ္ဂိုလ်တွေကကုတ်သွားကြမေးတော့ ယသဗျာကိုမေးခွန်းနေနဲ့မေးမယ်ဆိုပြီးတော့လှုပ်တဲ့ပုဂ္ဂိုလ်တွေကမေးလို့စိတ်တွေခံသွားပြီသူတို့မေးမဲ့ဟာတွေကအပေါ်စားတွေဖြစ်သွားတယ်ခေါ်လိုက်တဲ့တရားတွေကိုနားလိုက်တာနဲ့မမေးရတော့ဘူးတချို့လည်းမမေးရပဲနဲ့ကြောက်သွားတယ်အဲ့ဒီမှာအထက်ကထားဆရာကြီးကအကြောင်းပြထားတာပါပြထားတော့ဆိုယသဗျာကဘေးကြွပြီးတရားဟောဟောတဲ့ တရားနာပရိသတ်ကြီးကိုမေတ္တာဖြန့်ပြီးတော့ဟောတယ်မေတ္တာပို့ထားတယ်ပေါ့အလုံးချမ်းသာကြပါစေတရားဓမ္မအတိရကြပါစေလို့မေတ္တာပို့မေတ္တာစိတ်နဲ့လွှမ်းခြုံထားတဲ့အခါကျပိသတ်အလုံးပေါ်မြတ်စွာဘုရားဟောလိုက်တဲ့တရားပေါ်မှာကျင့်တတ်သွားကြတယ်သူတို့ယံလုံးမဲ့ပုဂ္ဂိုလ်တရားမှမရှိတော့ဘူးနော်မေးမယ်စမ်းကြည့်မယ်ပြောမယ်ဆိုပုဂ္ဂိုလ်တရားမှမရှိအဲ့လို မေတ္တာတတ်နဲ့လေဟောတယ်ဟောလိုက်တဲ့တရားလေအကြောင်းနဲ့အကျိုးနဲ့စိတ်နေအောင်ရှင်းပြမဝင်အောင်ဟောတာဆိုတော့အဲ့ဒါတွေကိုနားလဲရတဲ့ပုဂ္ဂိုလ်တွေကအတိညာဉ်တွေပို့ပြီးတော့ကိုမသိတာတွေသိလာတယ်သိပြီးသားတွေပို့ရှင်းသွားတယ်ဆိုတဲ့အခါကျမေခွန်လေးတွေအသာပြန်သိမ့်ပြီးတော့မြတ်စွာဘုရားကိုဘုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိဆိုဘုရားကိုယ်ဝယ်စိတ်ကထားကိုရှောက်ကြပ
เอ้อล่ะฉิอ่ะตะคู่เว้ยเอ้อหลูคัตติยะปันไดหลูဆိုတယ်တကယ်ပညာရှိတွေอ่ะညစောပြောင်းကိုမိကိုမိမယ်ဆိုပြီးနားလည်းလူတွေဟာမမေးပဲနဲ့ကျင့်납ပြီးပြန်သွားကြတာဟာဒါကောရမဘုရားရဲ့အကြီးချင်းကြောင့်ပဲဆိုတာဒီချေရကိုကြည့်ပြီးတော့သူဟာဆုံးဖြတ်တာပါလို့ပြောဒါတမန်ဘုကမဟုတ်ဘူးကြည့် တကယ်ဒိဋ္ဌိကျေပညာရှိရသော်မိဂုံမမေရတော့ဘူးဆိုတော့ဘုရားရဲ့အသိဉာဏ်ကိုသူခံမပြောကြလို့ရသွားနော်ထို့တူပဲခတိယပန္ဒိတ်လို့ဆိုတဲ့ဒီအမျိုးကလူတွေသာမဟုတ်ထိုခေတ်ကဝေရကျမ်းခံကိုသင်ယူနေကြတဲ့ပြမနာမျိုးယိုးကပြမနာပန္ဒိတ်ဆိုတဲ့ပုဂ္ဂိုလ်တွေကလည်းပဲဒီတိုင်းပဲမိဂုံနေမိဖို့ကျမ်းရွယ်ထားကြတယ် တရားဝဲလာတရားနာလိုက်တဲ့အခါကျင့်တတ်ပြီးဘုရားမမေးဘူးဥပဒကအဖြစ်ခံယူပြီးအိမ်ပြန်သွားကြတယ်ဂါဟပတိပန္ဒိတ်လို့ခေါ်တဲ့တမန်ဂုံဂုံနေဂုံယောင်းဂုံဝဲလုတ်ပြီးတော့စားတဲ့တမန်ပုဂ္ဂိုလ်တွေဟာလည်းပဲဒီတိုင်းပဲသူတို့ထဲမှာခတ်ဆွဆွာပညာရှိတဲ့ပုဂ္ဂိုလ်တွေဟာလည်းပဲဂေါရမဘုရားလိုက်မိဂုံနေမေးမယ်ဆိုပြီးတော့
变成那个家了，这压力来拿比哟，都嘛没没到变大家的。哎啦哈，起码的吃呀，这里个对事情没，哎里吃这个吃比了，都哈，搞了嘛不得，变呀以前我该看明白的，大家没记住的。那时候的苦啊，巴罗水，路里也难为的嘛，路老干嘛，卡地亚说的。妙有个得苦，别们那说的妙有个得苦，为他卡巴地说的妙有个得苦了，妙有呢？那老说妙有个罗，别人是是给我，奥丹拉妙的说，哎罗，三里妙的嘛，阿面上个都妙个是，卡地亚别们那为他，对罗哈，别人他说比罗。妈妈那里呢，妹妹的哥哥老比拉家的不够呀。这样为了比这样拿来他那的人呢，美国那边对比了，我没家老板呢，人家说不下来，比一批看有多家的，五百的看一批看有多家的。那我这看，把他的阿哥丽丽和表比了，你家的怎么拿是的不够的？我估计嘛，怎么拿新银行说不让把他银行里点我。怎么拿路？哎，你看看怎么拿出来？你还记得？喏，阿达的呀，可能个不白的个啥？怎么拿欧苏路考的达的呀？怎么拿出来？阿达没有送路被别王骂去的，喏，阿达没有送，阿达送个不顾的呀来呗，地带没？格罗瓦布拉那对应没没属于？巴达松都如有啥描述呢？你说要有美国 mountain 啦的不够厉害了呗？这样我也要信大家的。哎，你这样我也要信了，比如这样拿来的看嘛，都如地他的地里呢？你说要好来的这样的呢？你说要好的这样个？阿妈原没事，叫你就你你比了，对他好，都对他那里啊，乱瞧你，乱瞧比了。妈妈原因，这个个，但你啊，我个六江天比了六他的啊，但你啊，我个没六奶奶，见你蛮地大的。你说别样好嘞，没个是吧？见你啊地大嘞，但你啊，我个六奶奶见不得是啥哦？你说别样这样哪里啊的看嘛，都如何？阿弟的呀，阿妈的呀，我也是比，哎，你这嘛，都是把皮都好弄着。这样拿来呀的，看嘛，都是把地年的皮都比，多地的多地的，俺都提了米了，那不是俺都哈，阿别个也嘛，都看外地的人才呀，罗么路，干高路，提了米了，干高路，都是地的阿弟的个，好路天比了，天气比。过过年的呀，我这个的呀是的呀蛮甜。过有啥的有啥的，我这个有啥是蛮甜比了。虽然比俺们过过年家了，不过过完不然后来的呀，我拿来呀嘛，俺们话是蛮有的呀的。别死了么路，刚刚路，刚刚路说的。都如何？老少嘛，每公每户阿达他。要说不要是刁蛮家的，这比如说先不要也打在那无人比了，这比一批看又不要的，是怕他这样的表伢子的，喏，怕他搞就古表姑娘，不然把他批看又，不然把他一喊批看又家比了，这样的话真正就挂出家的，本来的第六节呗，第七啊第六股。看你呀，本地的个，不米也不，什么那本地的个，不米也为那钱那多家的。噶不地本地的个那位，美国的不米为那边说啥哦，钱那多家的。他们那本地路口的，有没有没有事的不顾的嘞？都都得得都，说干他的，有话他的个送比了，可是我不然也就来看家的说。第几码的车啊？第六个级别哦。第，你说别哈，这个他妈当不着呗？可
Korma Buddha hati ke tamata mudap sebabi deh. Tu hore dia hati ke tu khatap sebabi deh. Tu ye dvi tau kadi hati ke tau di panah. Mangkane cengu cemare itu. Dilu turuha lekhan yoji lajare surago. Tu kurang dwisi. Tu kurang dwisi tuan. No. Era gu cibiro. Korma Buddha ye si cengu. Tuha, akeh kapiro, ya sabya boma. Cinyu cin, ya nu cin, lisa cin net. Siang, ya sabya ku. Ibu dama, cinyu, ya nu swa, lekane surau pio pia. Eri caro, sanu toni pona jika. Kena dongat, tuha, mien lebo ani biro sakap jawa. Perbaiki ini tu nih sekap jauh nih cak. Dilupio lepio, ini wahsen. Sembi, ya sabya si debeku leuci biro. Namo datta, pegawedor hado, tama tama udatta sobiro. Tunggu, ya sabya aku kerole. Sadu toni sere, prohei punajia. Pilodika Perbaiki, biar sura sekarang ya semua mienlah bawa sembilan mian sebiau kerok deh, kerok biru kama tu ya down dah cekup pobia, belok kama ngah mian sebiau dan sikap biru mian sebiau ne tuh sura sekarang biar ya bap mule, biar le ne mian sebiau ne tuh cene, erlu tu down dah bi, tini amat kaya tu bi. Naupengat sebilo, nyasabjane tu tuir. Nyasabjane tuir ekama, nyasabjasi tuan tuir ko, no, tuan biro keror. Seruan jauh begu kisah tuan tuan bi, nyasabjane tuan tuir, tuan pule. Eri cima, pilotika provide tu ne, segala sumjange poni, alam sa sumpian bi nyasabjasi out. Shautoma, Miaswabhyaya. Pilodika Prabhai Pyore. Chiyajiya Lonchilu. Singao Nyiguma Miya Devane. Sinchiyajibi Chilaite Sinchilu. Tiru Somshatane Padaviro. Miaswabhyaya. Daha. Sinchiyajibiro. Singao Nyigu Somshatane. Mahman Nebu Ure. Mabyesau Nebu. Mabyesau Nebu. Bajang mabiesong ni raro. Chaya chibi somsha yone. Thisen yi jire lu piora. Mama ne ure. Yaswabhya. Dakhu jengu shenpya. Do oute maare. Sene miyo miyo shenye. Namati. Sene kao nga. Wabanika sore. Sema re shire. Chaya jire ha. Chi jire. Dae me. Tuga. Paipu nangka. ชีเราจีอะไรจีละไอ้ยากาตเราจีมันทว่าอู้ที่เส้นมิวซาเลยสิดีเลยวามันนี่ก็เส้นมาเลยสิดีเลยเนี่ยเชียร์จีกูจีเลยไม่รู้เนี่ยแกเส้นนี้รู้เทียร์เลยแต่แกตัวจีเลยข้าจะรู้ปูกว่าผายกากาเอริวามันนี่ก็เสร็จปูกว่าผายกากาเนี่ยเชียร์จีอะจีจีที่รู้เส้นมิวเล็บเช่นไหนเนี่ย เชียร์จีวิเซนิจีเรื่องสมเชียร์เจ้าชาละมามูเรอริเซมิโอชิดีเร่นอกเซนเดมิโอระบาชิโรโซอุสากาลาริกาสุเรเซมิโอรีเนชิดีเร่อัลลอฮ์ยามิเอ็มบีกาลาริกาสุเรเซมาเมโอชิเร่อริเซนอันเดเวชิราลอนจีเร่ตัวบาดูโรโซชิราจีดาจีดาอะกองอันเดลามิโอ อสเวจาร์เราเลยดูวิจารณ์เลยไหมตู้อสเวก็จะช่องอ่ะบอชอ่ะบอดเด่นจะช่องอ่ะเอาใส่อ่ะสเวก็สเวจงอ่ะนักขุเซนบิโอตัวเราโมกุเซนสเวจะช่องอ่ะบอกเกาปีโรเซนสเวจะช่องอ่ะเอาเน่เอร่ากูกาลาริกาเซนโลคอร์เรอสเวกูจีบิคอร์ดูเลยชีเราจีก็ลงจีเลยแต่เมื่อเซมยาวนี้มาหกผู้เลย
เชียร์จีไรลูกเสียงเอริลูกเสมาไม่รู้เลยพี่จะตีเลยน่าจะคือว่าเราบาร์นส์อะยามเย็นปีรอกรีนุกาลูกขอเลยเสมาเลยล่ะสิเลยตู้เชียร์เลยลองจีเลยตู้จ้ารอตู้รู้ยังสวยกะที่เงาเปียวผู้ลูกขลุงลงไม่สิเลย เชียร์ยี่อะไรจีเลยอากงอ่ะเดี๋ยวเราไม่จีวเอริเซมาไม่รู้ดีสิ่งนี้ดีด้วยจ้าเชียร์ลีกูจีวีโรดีสิ่งนี้จีเลยจ้าเนี่ยพี่โอ้ละสมญาเจ้าจ้ามาเลยเดี๋ยวมาหมูสูบีโรยศพยาเราสู้มาแต่แกกูติดเป็นออกมาแต่ไก่เนี่ยชูแต่เขาดีกูส่วนเนี่ยทูทูบีโรสานี่เลย เสียงเกาหลีกูมีมีสุรมาฮ่าได้ยังมาแต่แกเสียงเกาหลีจีจีเวนุสะสมชายลุยามะเชียจีบีสมชายมาบีสมุสุบีโรเปียวบีดีฮัตที่เป็นรบมาตกหัวนะฮัตที่เป็นรบมาตกอะดูจูบเปียวเมสุรุสิแล้วก็มาพยาบาลอะไรพยาบาลอะไรพยาสุเรปกุฮะยี่เชนปีเรปก ไปรู้ยี่เช่นนี้รู้สูอะไรฮะธรรมดาไม่รู้สาระคุณนอริเอร่าเรนเนปิโซเน่โลกาจิโกโกรันตีบีโรมันเดียกูฮอบยอนไหนเนี่ยฮอบยอนเร่ได้ไหมที่โกรันตีบีมีมอบยูบีอาซาเลโซเนเดเวเนปิโซเนตียาริกูฮอร์เรที่มีมีเด็ดเช่นเซนิโกทบฮอบยาตาเร่สุเรตียาริกูฮอร์เรเอร่าลูฮอลัยเดะขามา เดียกูน่าเลยอะไรมีความตามีความตมีดีกะยศพยาบ่เดียกูมายุ่งจีเรตระเดียรีพิบบลาระเดเอริลูกพิบบลาวีสุเรคามาตัวเย่ได้ด่าเลยสวีส่งมิวส่งสีเรบิสีเรส่งตาดนาบังเวนลาจาร์เดทัดพยาบ่เป็นบีเรนเอาเดียน่าเรคายเนงาตระเดียพิบีพงิวจาร์เอาเปล่าเนาะ เอลูดาสนาบอกเวลาปีเดียวมาสร้างสุขชีวิตน่ะกูจินตีละกูจินตีละเนี่ยพิสูจน์นี่เลยกูจินตีละพิสูจน์เนี่ยเนาะตัวเราฮะไปรู้ชั้นน่ะมีอุคันซาร์ร้องสออนาวิสัตุขาอภิเกณฑ์เนี่ยชั้นน่ะมีอุคันซาร์แฮปปี้เนสอินโนเซนส์ฮะแฮปปี้เนสอินโนเซนส์อภิเกณฑ์เนี่ยชั้นน่ะบาหมาอภิเลวมัทาร์เรบุกว่าชั้นน่ะ ก็ยังดีนะพี่สุนีก็จะเนาะอนาวิสัตุขาเอาขันธ์ปีเรียกข้าจะรอตีลาวปูบีรลงโยมุตรเยสินานานระยะกายมนาเรียนนิบิโรกิริตาลีรวมมุมมาขยันอ่อนตัดดินเนทิ้งส่งเอเนรียดาวราลูกคอยเอรีเอเนรียดาวราก็ตั้งมาอากุดุริเมพี่อ่อนเทิ้งชกลาเรียกข้ามา อาบยาติกาตุขาเนี่ยกิริดารีเนี่ยย่อเฉมุไม่ใช่เว้ยเนี่ยแต่ละสิ่งชั้นนั้นมูรีตีลากาโกเนี่ยโกเนี่ยกายกันเนี่ยวสิกาโกเนี่ยนกูเวทัยนาพี่เด้อินเดียดังโหระยาวเด็กค่ะสิกูทัยนาจะคุยยาทัยนาเด้อทัยนาดีด้วยจ้าดิฉันนั้นตุขาอาบยาติกาตุขาเนาะ กิริยาเรนยอดทวีจิมสิเดคนนั้นก็อนาวิสัตุขาเรปูบีโรเก้าเนี่ยอาจจะเป็นเด็กาตุขาขันซาเอรินเอามาตัวอะไรล่ะสาระเต้าทานดีร่าไทยนาเรียสามีตัดที่ตั้มเสียงไม่พูดเนื้อเสียง comprehension เอรินนักูเลเจนตัดที่ทาร์เรปีนี้เสียงเดียทาร์เรเอรักูเลเจนไล่เด็กข้าจารอ ที่มาลงมือเดียไม่ใช่หรอเอเรนลูกวันนี้วิโรชีราลีเนจินนัตเตตันเดอุทีเอรีเอเชนีลียาฮาเซียนอรีโดเรมาตัวบิเดียเจมูดเลยลงนอกเดชินีตีลาชีเดอินเดียดาวราชีเดที่ตัดดิ้นตั้มเซียนเนี่ยเปียโซเนชีราลีเนยองเยเรฮ์ เอร่าการดีวิโรตมารีที่อากูเสลทูดองเนี่ยตัวยาจางอุเชงกันเนี่ยเสียงเนี่ยเนี่ยตัววิตมารีกูทูดองวิโรชินเนมาสีเนี่ย
กามิสันนับจาวาระสาเรนิวรณารีโลวารีโทดารีมัพเชียเอาสิกูทิ้งช่วงเนี่ยเลี้ยงเช่นเสียเนี่ยจริงๆต้องนำเพื่อสาเรจริงๆเช่นเช่นยังอันนี้พี่เราเพื่อยาวตัวเราสิปัจจุบันยาปัจจุบันยาตัวเรไอปัจจุบันยาเรข้าจาระขนาดที่ปัจจุบัน จิตนี่ล่ะปัจจุบันยังเช่นนี้กูรันยาบีสเวสินเชียจะคู่ด้วยล่ะเนี่ยทุรุเวทุกทุกสินนี้ไม่ด้วยเดี๋ยวสินเชียสาด้วยมีปอดูดีอาจารย์ยาเรตัดดีอาจารย์ยาเรสโตรอาจารย์ยาเอริกาเนี่ยวิโรวิญญาณียาเรยาเรข้าจารอยาสวาบยาตีวยาจังเดียเรียปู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 วิโรนีล่ะ แต่พระท่านเจริญเจริญรู้อมยันอะไรตมารีสวาอันเนี่ยสวาบยาเยี่ยยี่เช่นนี้ปูวิโรตีล่ะเอริกันนี่เดียร์ดมาเจริญเลยท่าคุยบัตรนั้นเดียร์หัวเจริญเจ้ากบวามยาอัตบีน่าสมัยยานาพิสตัวบีสุเรฆาจารมาเส้นนี้ด้วยรอดาเวไอ้ใจเนาะตุยเอ็งชงจีเจตัมมาเชฮับยองรอยเจมิสิโรดาเพียฮาเสพเฮจอนเลขาเน ทีลูกยังสอบยาเจนยกฮอลเลยท่านเนาะเอร่าสุลาฮัตีเปโรบมาตัวเจนชอบีรบยอราเวพี่เอร่าลูกยังสอบยาก็ทีลูกเช่นนั้นนั่นลงเนี่ยมากินเลยท่าอาตัวเรื่องเพื่อชาในเนี่ยรัฐเมรัฐผู้ยาวิสุเรฆาจรมาพยาเสมังโอสมพยาปีรบด้วยในนาพี่เดชรอพูดอยู่เรื่อยๆพยาโอคำมันอีเซนเชียลีเนจินันเนียเดตบอ ยานามาพิมพ์เช่นพยาเสดลูกน้าสมาดีบัวดาพยาอุยงจีบีเมปุระบดาพิลูกน้ามัวจาระดีพยาโยนยมาโยมาลีเปียงลวยตัวไหนดีแต่จะมูเส้นเชียกูนาจีบีโรเส้นกูคำมันบีโรเปียจีอาเนี่ยเส้นอันนี้ลมยาวตัวอ๋อวิวัฒนาเดียเจนยังจูกูอัตโตเชียนพิระดเมระดโฟสุเร เดี๋ยวเรามาคุยเช่นเดียวกันอัตโตไลมาท่าเส้นเสกเก่าเส้นเอาหนี้กูมีบีรมาอันนั้นจีเรเส้นนี้ว่าลาลุสระสมชายเจ้าในมาพิเดลุยสวาพยาฮอลเลอร์มาพิเดลุเดี๋ยวเช็คเห็นตัวเจมเรย์ดาบเอาโน่ฮัตติเบลเราประมาทตัวมาลาซีเรได้เนาะพยาเสกด้วยเชียคันเย็นสุดที่มาเชื่อใจตีละเจน ตีละเจงอันนี้บีตมารีเจงตมารีเจงบีเรก้าวิปัตนาเจงเอเรลูวิปัตนาเจงอุจเจงบีรัตเมรัตผู้สายออกมาตาเลยเชียคันบีรเซนเซกุดุยบีมันกันเนี่ยสมชาเชกุชาเนมาพิเดสุระโกซิโกซิมาตาทาบีดูเรดุยรัตเมรัตผู้ยาดีที่อ๋อเจนเจนจูโกปวามยาอัตโตเจียมาพิเดลู กุศิกุศิตติธาจูซาอาทุนัยญาบาสิกงตติมิดับกุยอ๋อตัณฑวามยาสวาอิยังกวาอิยังกวาชันนาจาบาสิอันตวามยาสวา เอียงกว่าชนะจะบาดีมิตรใจจังทองอับชังเอียงจะบาดีมิตรใจจังทองอับชังเอียงจะบาดี เทศจัมมาเทศจัมมาเทศจันดาเทศจันดาลุยสันดาปิวาสีลุยสันดาปิวาสีเทศจัมมาเทศจัมมาเทศจันดาลุยสันดาปิวาสี ธรรมโอดรังบิเวตวานะวิดาตะวิตมุหะดาอาสรามราติติบาวนิพพานังยันตุตารอ
Tamodran lovadota moa se dokim yam chi eti yasego. Piwe dawa wanta shim ya taujaya na jaya kono jau. Wida tavi kusan yena gili da se yeda hudam yarudi. Tamuheta pincha vetwin yimetin ngedu kinsin luim yau bime yau om pep yau akoni. Hondu sisimetwi pshija vasi kondari. Azaramaram ujin le kwa na jin le kinti jin le shintha do. Didiwa hongiri tahu puka tenki nyiya sipshi pita do. Nivan nan nivan uko imyuro do. Taro dea chikin sikam winya turo zim yadu di. Siyandu parvi sin sin jin le nyiwi. Mele bonde sayo do muja vase bondari.